sono qua al genere di progenitore sapicale, era il genere di sapopo ma rangi da ya. Ti chiedo il genere di progetto ma qua, moduli papale, i giri sono i giri moduli, wow sono il genere web moduli, prima asana di i giri in wow, ci sono i moduli, di enterprise application di cui è full feature structure per la fede, tutti i moduli ne di ma, i giri, di posani, i giri moduli di cupare, qui abbiamo web module di cupare, di EJV di web di oggetto, qui abbiamo c'è lo yale, ce ne sono un approccio solo che, bilo genero range da, RAM in genero, EJV di RAM miau, wale RAM miau, RAM ma non ti, A project con RAM, R ma, EJV di wale, o genero a giocere tanto yale, ok, RAM player mia, genero di ma, center, regoli tau video ma, RAM, genero, genero progetto, compagno lo yale, RAM in so io, maybe clean so general layout the color general clean look like or general project di our project is in general di clean look we can be combined with a comma clean look like ပြီးလို့ general maybe project ကို general run as so ပြီးတော့ maybe install လုပ်လိုက်တယ် ဒါတော့ general ဒီမှာ general project ကို ပြန်ပြီးတော့ အကုန်လုံး combine လုပ် ပြန်ပြီး install လုပ်ခိုင်းတဲ့ အပိုင်း ဖြစ်တယ် ဗောနော် အဲဒါရေ okay ဆက်ဆက် ဖြစ်တယ် ဆိုမှ general run အကောင်းပါတယ် ဗော ဆက်ဆက် ဖြစ်သွားပြီ ဗောနော် အဲဒါဆို general ဒီမှာ ကြည့်မယ် ဆိုလို့ရှိရင် general war project ထဲမှာ ဆိုလို့ရှိရင် လည်း general target ထဲမှာ target sort of folder ma general ye wa find ni ba ye ejb ye ma le general target the ma general di ma ejb jar file ni ku ba la me our project the ma le general di target the ma and also jan ye ejb r file ni ku ba le me di jar ni mo ya r ye ma general ba ri the tha la le so di name ne general jar ri wa ri the tha le jar ri pyan mi lo ma archive ပြန်လုပ်တာဖြစ်တဲ့အတွက် application xml file ရှိတယ်ပေါ့နော်ထားလိုက်ပါတော့ကျွန်တော် run ကြည့်အောင် ပြဿနာကကျွန်တော်ဒီမှာ trade ပါလိမ့်မယ် ကျွန်တော် developing လုပ်တဲ့ခါမှာ eclipse ide ရနေတဲ့ run လို့ရဖို့လိုနိုင်တယ်လို့ကျွန်တော်တို့ compile လို့ထွက်လာတဲ့ဒီ r file ကို server ပေါ် deploy လုပ်ပြီးတော့လဲ နှစ်မျိုးစလုံး run လို့ရဖို့လိုတယ်ဗျ ရဖို့လိုတယ်ပေါ့နော် ဆိုတော့ကျွန်တော် r ကိုကျွန်တော် right click ထောက်ပြီးကျွန်တော် run ကြည့်မယ် run နဲ့ so we run on server ဆို general one flank 20 ပုံမှာ general run လိုက်တယ် fitting ဆို general run ချလိုက် general one flank ကို run ပါဗောလေ run ပါလိမ့်မယ် general ဒီ log ကိုပဲ sound ကြည့်နေကြအောင် ဘာဖြစ်သွားလဲ server start လုပ်နေပါတယ်ဗောနော် electronic start လုပ်တယ် general deploy လုပ်တယ်ဒီမှာ error တက်သွားပြီဗျ error တက်သွားပြီဗောနော် သူရဲ့ error message ကိုကျွန်တော်ကြည့်မယ်ဆိုရင် enable to process module in ဒီနေ့ဗောနော် ဒီထဲမှာ application xml ဆိုတဲ့ the all in my body to go a lot of good yeah but yeah we look your name bodies or what you find come jdc online egb treat one egb version so that you have to put out your mind that's all deploying a little meow so you know deploying a little meow what will it so the general the all in my body application xml deployment descriptor here a deployment deployment application xml so the egb project is a deployment descriptor here to you to my body define ကျွန်တော် EJB 1.0 jar ဆိုတာကိုသူပြန်ပြီးတော့မှဟို deploy လုပ်လို့မရဘူးလို့ပြောတယ်။ဟုတ်ပြီ။ကြည့်အောင်။ဟုတ်ပြီ။ဒါပေမဲ့ကျွန်တော်ရဲ့ server ကိုကျွန်တော်ပြန်ပြီးတော့မှ server ထဲမှာကျွန်တော် deploy လုပ်လိုက်တဲ့အရာရှိပါတယ်ဗောနော်။ server ထဲမှာ EJB tutorial ရဲ့ 1 hour ဆိုတာရှိတယ်ဗောနော်။အဲ့သူထဲမှာကျွန်တော်ပြန်ဖွင့်ကြည့်မယ်ဆိုရင် EJB tutorial ရဲ့ EJB ဆိုတာရှိတယ် 1 hour ဆိုရှိတယ်။ဒါပေမဲ့ application xml လည်းမှာဘာရေးထားလို့ဒီလိုမျိုးဖြစ်တာလဲပေါ့ကျွန်တော်တို့ဒီမှာ EJB tutorial 1 EJB နဲ့ EJB tutorial 1 wow ဆိုတာကျွန်တော်တို့ဒီမှာရှိရဲ့ရှိတယ်ပေါ့ရှိတဲ့အားလည်းသူမတွေ့ဘူးလို့ပြောရလေပေါ့နော်ကျွန်တော်တို့ရဲ့ဒီ EJB project တွေကိုကျွန်တော်တို့ဟာဒီ maven နဲ့ကျွန်တော်တိစောက်တဲ့ခါမှာ maven ကသူ့ရဲ့ default configuration စေတိုင်းသူကဒီကျွန်တော်တို့ရဲ့ meta info တွေမှာပေါ့နော် deployment descriptor ကိုသူက generate လုပ်တယ်ဗျ generate လုပ်တယ်ပေါ့အဲသူ့ထဲမှာ name နေနဲ့ EJB နေနဲ့ com.jdc online ဆိုတော့ကျွန်တော်တို့ရဲ့ဒီ group id နဲ့ minus artifact id version id jar ဆိုပြီးတော့ ဒီလိုမျိုးတက်ဆောက်တယ်ပေါ့အဲ့တော့သူက server ပေါ်မှာအဲ့ဒီနာမည်နဲ့အရာကိုသွားရှာတယ်ဗျဒီ module ကိုသွားရှာတယ်ပေါ့နော် web ui ဆိုတဲ့နေရာမှာလည်းသွားတာကိုသွားရှာတယ်ဆိုတော့မတွေ့တဲ့အတွက်ဒါမတွေ့ဘူးပေါ့နော် default type ဆိုမတွေ့ဘူးဖြစ်တာ default type ဆိုကျွန်တော်တို့ဒီ project ကို run နေချိန်မတွေ့ဘူးဖြစ်တာ okay ဒါဆိုကျွန်တော်တို့ဒီကောင်ကိုကျွန်တော်တို့ပိတ်ပလိုက်အောင်ပြန်ဖြတ်လိုက်အောင်ဒီ delete remove ဆိုပြတ်ပလိုက်အောင် okay အဲ့ဒါတက်သွားပြီကျွန်တော် project ကို
General module in here. Module switch. Okay. Module number marginal batch is EGB module. EGB module. Okay. Gmano general by chem is EGB module. She in the out. EGB demo. Pongdo is a machine. To check out group ID and artifact ID, which is not sure. So, the application to code on the Pong is a machine. EGB module in the group ID now, which is not so much. Dario Vima Shalu Yale. General Safe Yawa Yale. ဒီမှာ EGB ဝါကြာအားအားပဲလောက်ရအောင်ပြောပြမယ်။ဒီမှာကျွန်တော်ကအEGB module ရှိနေနေအောင်ကျွန်တော်ပါလောက်ပြရအောင်။ကျွန်တော်ဒီတိုင်းရုပ်ကြည့်အောင်မြင်ကျွန်တော်ဒီတိုင်းထည့်လိုက်ရပါတော့။ဟိုဆာဗာပြန်ရလိုက်ပါဗျာဆာဗာပြန်ရလိုက်ပါ။ဆာဗာကိုပြန်ရလိုက်ပါဗောနော။ပြပြီးတော့မှာသူတို့တွေပြောင်းလဲစားတာတွေကျွန်တော်ပြန်ကြည့်အောင်။ကျွန်တော်group ID ကျွန်တော် EGB.jar.အဲဒါဆိုလို့ရှင် EGB.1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 
Installs. Oh, just a different to name a piano. Yeah, easy to choose one, easy to charge. General piano, yeah, maybe. Oh, plug in a piano, maybe after all, maybe install a little. Install a little bit of the
ဖြစ်ဖို့ပေါ့နော်အဲဆိုတော့နောက်ဆုံးချက်ပြောင်းဖို့လည်းဒီကောင်ပြောင်းဖြောင်းဖို့လို့ပြောနော်အဲပြောင်းဖို့လို့လေဆိုတော့အဲသူ့ကိုကျွန်တော်ပြင်ရအောင်ပေါ့ဝက်ဘ်ယူအိုင်ယူအိုင်ဆိုတာဝက်မော်ဒူလ်တွေယူအိုင်ကိုကျွန်တော်ပြင်ပါပေါ့နော်ဆိုတော့ဒီမှာကျွန်တော်တို့လေအဲမော်ဒူလ်နေရာမှာကျွန်တော်တို့ဒီမှာ ตัวเนี่ยกรุ๊ปไอดีอาร์ติฟายดีเทียมล่ะถ้าเราไปอ่ะอยู่อ่ะมั้ยสรุปเราว่าเนี่ยนี่ซะอยู่อ่ะมั้ยเว็บโมจูลโหดีอ่ะนี่อยู่ป่าวตัวเนี่ยกรุ๊ปไอดีอาร์ติฟายดีก็กรุ๊ปไอดีอ่ะตัวนะอาร์ติฟายดีตัวนั้นมาวาสอ่ะป่าแล้วไอ้แล้วตัวเราจะอยู่ว่าอะไรดิเว็บโมจูลเนี่ยมาเราแช่มั้ยโอเคแช่ได้แล้วนาวมาเราอ่ะไมนัสวาสุไปได้แล้วเปลี่ยนตัวเทียมมาเราจะมา ยูอาร์ไอเนี่ยมาเจอมาเทมเลยสู้กูไปเทมมาบ่ดิไอ้อีจีวีทูทอเรียล1วาจอดวาถ้าเจอเราเปลี่ยนไปได้อย่างเงี้ยอ่ะพี่เลยบ่เนาะจอดวาสุดทีโอเคเจอเราซ้อๆลงมาแอปพลิเคชันไอ้สมัยตัดจิเมย์สู้เปลี่ยนจ้างว่าเราสู้ไม่จ้างได้อีกอย่างไม่จ้างเราบาโลยังไม่สู้โปรเจกต์จิติคูลงของเจอเราอ่ะเบบินอัปเดตลงไปอย่างเงี้ย ဒါပြန်ကျွန်တော်တို့ဒီမေပင်နဲ့ကော့ကိုပြန်ပြီးစောင့်နေတာဖြစ်တယ်လို့ပြန်ပြနေတယ်ဗောနပြီးရင်ကျွန်တော်တို့သူ့ပြန်ပြီးတော့မှ run as ဆိုပြီးတော့မှ maybe install ဆိုပြီးလုပ်ပြန်တယ် Okay ဒီမှာကျွန်တော်တို့ဒီနာမည်တွေ brown သွားပြီးဆိုတော့ဒီလိုပဲ EGV functions ရဲ့ context structure functions EGV UI နေရာ brown သွားပြီးဗောနဆိုတာဖြစ်လာပြီးဗော ဆိုတော့ကျွန်တော်တို့သူ့ကိုကျွန်တော်တို့ပြန်ပြီးတော့မှ run ကြည့်အောင်ပေါ့နော် at least id ကိုသုံးပြီးကျွန်တော် run ကြည့်မယ်ပေါ့ okay right click တောက်ပြီးတော့မှ run as ဆိုပြီးတော့မှ oh သူ့မဟုတ်ပြီကျွန်တော် r ကိုပေါ့နော် r ကိုကျွန်တော် right click တောက်ပြီးတော့မှ run as ဆိုပြီးတော့မှ run on server ဆိုကျွန်တော် run လိုက် and download eclipse id ကို developing time မှာကျွန်တော်တို့က eclipse id နဲ့သုံးပြီးတော့မှကျွန်တော်တို့ဒီ egp full version ဆိုကျွန်တော် run ကြည့်နေတဲ့ပုံစံဖြစ်ပါတယ်ဗောနအပြင်ကျွန်တော်တို့ဒီဒီတိုင်းမှန်သွားပြီမဲ့ compile လို့လည်းမားနေတာကျွန်တော်တွေ့သလားဗောဒီမှာအဲ့ဒါမတွေ့တော့ဘူးဒီမှာ egp ဆိုတော့တွေ့သွားပြီဆိုရင်ဒါကသူမှန်သွားပြီဗောနမှန်သွားပြီအဲ့လိုလို့သွားပါလိမ့်မယ် of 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 new data ကျွန်တော်ဒီစာတော့ချက်တော့ပြန်ပေးလိုက်မယ်ဗောနပြန်ပေးလိုက်မယ်အရင်ဟောင်းရှိတယ်သူက refresh မလုပ်နိုင်တော့ကျွန်တော်ရဲ့ web example ကိုသူမတွေ့ဘူးဖြစ်တော့โอเคဖြုတ်ထုတ်လိုက်အောင်အဲသူ့လည်းဖြုတ်ထုတ်လိုက်အောင်အဲဖြုတ်ထုတ်ပြီးတော့မှဒီစာဘောကိုကျွန်တော်တို့ပြန်ပြီးတော့မှ publish ဆိုပြီးတော့မှ clean လုပ်လိုက်အောင်ဟိုအရင် resource ရှိနေအရင် resource နဲ့ call run သွားတာဗောနအဲ run သွားရတဲ့အဲ့ဒါမတွေ့တာဖြစ်တော့ အဲ့တော့ပြီးလို့ရှိရင်ကျွန်တော်ဒီ project ကို refresh ကျွန်တော်လုပ်ပြီးလိုက်အောင်အမှန်တမ်းပြောမယ်ဆိုတော့ကျွန်တော်ဒီ wall line combine လို့ပေါ့ဘယ်ရောက်မှာဆို target ထဲရောက်မှာဗျ target ထဲမှာ egb ဘာတွေမှာပါတာကျွန်တော်တို့ရဲ့ဟာတွေပေါ့ index h ထဲမှာပါတယ်ပေါ့ဒါတွေအားလုံးကို server ကို deploy လုပ်ဖို့လိုတယ်ဗျအဲ java file ကဒီ wall file ကိုကျွန်တော် server ကို deploy လုပ်မှာပေါ့နော်အဲ့အဲ့ဒါဒီမှာရောက်သေးလို့စောစောလုံးကအဲအဲ့ဒါတက်တာဖြစ်တယ်အဲ့တော့ run as ဆိုပြီးတော့ run on server sorry ဒီ r file ကိုပေါ့နော် ကျွန်တော် run as ဆိုပြီးတော့မှ run on server run ကြည့်အောင်ပြီးရင်ဒီကောင်ရဲ့တက်တာကျွန်တော်ပြန် send ကြည့်ကြအောင်ဗျာဘယ်နှမှာပါရောက်သွားလို့ဘာဖြစ်လို့ 404 ဖြစ်ရလဲဟို 403 ဆိုကြည် access denied ဆိုသူရဲ့ဒီကောင်တော့ရှာရမတွေ့ဘူးဆိုတော့ okay တွေ့တော့ပါပြီကွာအဲကျွန်တော် refresh လုပ်ဖို့လိုတယ် server ရဲ့အရာကြီးပြင်ပြီးမှပြန်ချက်ဖို့လေဆိုတော့ error ဖြစ်တဲ့တိုင်းကျွန်တော်သွားလို့တော့နေရာတွေမတူတူတဲ့အဲ့ဒါတက်လာပေါ့ကျွန်တော်ဒီမှာဒီ wall file ရှိပေါ့နော် okay ဒီမှာကျွန်တော်နာမည် main line ဆိုကြည့်တိုင်းပြီး create ဆိုကျွန်တော် send ကြည့်ရယ် okay hello main line ဒါကျွန်တော်ဒီ login နဲ့ပုံစံတိုင်းသွားတာပေါ့နော် egp full version နဲ့သွား eclipse id ရန်ကို run လာ okay အဲဒီတော့ကျွန်တော်သူ့ကိုပြန်ဖြတ်ပလိုက်အောင်ဗျာပြန်ဖြတ်ပလိုက်အောင်ဒါက ID ရ run တာပေါ့တကယ်တော့ကျွန်တော် deploy လုပ်တဲ့ကံမှာဘယ်ဟာကိုတင်ရမှာလဲဆိုတော့
ဒီနေ့တော့ကျွန်တော်ဒီ project ကဒေါကျမန့်အောက်ကကျွန်တော်WhatsApp Workshop ကိုနော် Workshop မှာရှိတယ်။ကျွန်တော်ရောဒီ project ကဒေါကျမန့်အောက်ကကျွန်တော် WhatsApp Workshop ကိုနော် Workshop မှာရှိတယ်။ကျွန်တော်ရော Online ကအကြည့်ပြချွတ်ွမ်းစ်ကျွန်တော်ကအားဖိုင်နေရောနော်။ကျွန်တော် project ကအားဖိုင်နေရောနော်။